ကိုနေညတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါဒီအစီအစဉ်ကနေပဲအတိတ်ကရှိတဲ့အောင်မြင်သူများ ਨੇ အတိတ်ပညာရှင်အတက်ပညာရှင်များကိုဖိတ်ခေါ်ပြီးသူတို့ရဲ့ဘယ်ဘောวะအမှတ်တရတွေအကြောင်းရှင်းဆိုင်ဆက်တန်းခဲ့ရတဲ့အခက်အခဲတွေအောင်မြင်မှုလမ်းကြောင်းပေါ်ရောက်ဖို့အတွက်ကြိုးစားခဲ့ရတဲ့ခြေလှမ်းတွေကို င်းဆက်မပြတ်ဒိုင်းရိုက်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်လို့ချစ်မိတ်ဆွေများအဲ့အတွက်အတွေးမြင်တဲ့တွေချိတ်ဆက်ခေါ်အတက်စီယာတွေပေးနိုင်မယ်ကိုညညတောင်ကြီး live channel ချစ်မိတ်ဆွေများလုံးမင်္ဂလာပါကိုညညတောင်ကြီး channel ရကနေကြိုဆိုပါရစေကျွန်တော်တို့မတွေ့ကြတာလည်းကြာပြီเนาะအခုကကျွန်တော်သားက UC ရဲ့နေပြီးတော့သူအင်္ဟူပြန်လာတယ်အခုလိုမျိုး ဒီ2019 2020ဆက်ချာမှာဖြစ်တဲ့ဒီယောဂအချိန်ကြီးချမ်းမလို့ဟိကယ်လီဖိုးနီးယားတကယ်လီဖိုးနီးယားရီဆန်ဖရန်စစ္စကိုတဝိုက်မှာရှက်တာင်းပလေးအိမ်မှာနေရတဲ့ကာလပါเนาะဆိုတော့သူ့ကိုအเจ้าပြန်ပို့ဖို့လဲအเจ้าကလည်းပြိထားတဲ့အတောကြောင့်မလို့အိမ်ကနေပြီးတော့စာတင်တဲ့ဆက်နက်တွေဖြစ်လာတယ်အဲ့အเจ้าကိုအာကျွန်တော်သားဆိုင်ရဲ့ထုတ်ကိုခေါ်ပြီးတော့มาမိတ်ဆွေတို့နဲ့ပြန်ပြီးတော့มาအင်တာဗျူးလေးလုပ်ပြီးချင်ပါတယ်တားရလားပါကျွန်တော်နာမည်က scientist so ဖြစ်ပါတယ်ကျွန်တော်အခု UCLA မှာတက်တရားနှစ်ပြီးွားရဲကျောင်းသားဖြစ်ပါတယ်ကျွန်တော်ကအင်တာဗျူးဆားတုန်းက UCLA လောက်မတက်ရသေးဘူးလေကျွန်တော်အဖေနဲ့အင်တာဗျူးလုပ်ခဲ့တာကျောင်းတက်တုန်းက၁7 3 2တန်းတုန်းကလောက်ခဲ့တာအခုနောက်ထပ်9 0 5နဲ့လောက်ထိတော့လောက်ခဲ့တော့အခုကျွန်တော်ဒီဆ ummer ပြီးလို့ရှင်လာလွင့်ကြရောရှင် UCLA ရဲ့နောက်ဆုံးနှစ်ကိုတက်ဟုတ်ပြီအခု အိမ်မှာနေရတာကများလာတယ်ပေါ့လေမိဘတွေနဲ့အချင်းပြေရတဲ့အတွက်ကျေစွတင်တယ်။ဘာလို့ဒီလိုကျေစွတင်လဲဆိုတော့အဖေနဲ့ဒါတော့တမိနဲ့အမေစားတရားပြမိဘနဲ့ဒါတမိညာဒီလိုကျေစွတင်တာသိရှာတယ်။အဲ့တော့ဒီအမေရိကန်မှာကျေစွတင်တာဘယ်လောက်ထိအရေးကြီးရလို့တားထင်လဲ။အင်္ဂလိပ်ပြောရင် appreciate လောက်တာပေါ့။ Yeah ။ဒါတော့မှတက်ငယ်ချင်းတွေနဲ့စားနေကြဟိုအိမ်ရောက်တော့တက်ငယ်ချင်းတွေနဲ့မှတွေ့ရပေမဲ့အဲ့လိုမိဘတွေအကုန်လုံးကပျော်နေမှာပေါ့လို့ဘာလို့လဲဆိုတော့တက်ငယ် to hide to media この今白見たずそうなわうんあらあらそうやろ自分はチェースてまいとアメリカから来れんもチェースてたらတော့ဗမာပြည်ထက်ဆိုလို့ရှင်ပို့ပြီးတော့မှာ regularly ပို့ပျော်တာဗော thank you to i appreciate you being here ဆိုတော့အဲ့လိုမပြောလေချင်းချင်း appreciate appreciate ဖြစ်မှန်းတိကျရလေဒါပေမဲ့ဗမာပြည်မှာလဲအဲ့လိုအမှန်ဆိုလို့ရှင်လူတွေကမပြောနိုင် meme appreciate လေးလောက်ကြတာဗောဗမာပြည်မှာဆိုတော့ เออมา thank you เจซูตื่นมาเลยรู้เกี่ยวตาที่เขาจะได้ซ่าไปตรงมาเปล่าครับรู้สึกแน่ๆเลยออควอร์ดဖြစ်တော့လीいやအားကြောင့်မောအများဆုံးတော့မပြောနိုင်ပြီမဲ့ဘာကြီးရဘာဘာဘီဘာမာလူမျိုးတွေလည်းအဲ့လိုမျိုးเจซูตื่นมาရင်လောက်ပါ Okay ဟုတ်ပြီตาရအချင်းအတွက်เจซูตื่นတယ်အခုဒီอินတာဗျူးကအရှိတကောက်ตาတင်ငယ်ချင်းကိုဒီကိုခေါ်ပြီးတော့လीอืมเต็มမติ podcast လောက်တဲ့သူတို့ co-host နဲ့ရောက်ပေါ့ဒီကားနဲမာဒီနီယာมาလောက်တာနေဆိုတော့အခုဆိုရင်6လကြာဘာလို့ delay တာအောင် 6လအတွင်းမှာဘာလို့အင်တာဗျူးဆက်မလုပ်ဖြစ်လဲဘာလို့အချိန်ပေးမသိနေလဲအဲ့အဲ့တော့ဒါပပပြရမယ်မိကိုဒါပပကိုပြမင်းအောင်ဒါတော့အိမ်မှာမရှိတာလဲပါတယ်ဒီမှာအကြောင်းနေတတ်နေရလဲအခန်းနေပါတယ်တတ်နေရလဲရှိတာဘူးဟုတ်ပြီအဲ့တော့အခု तू ကအိမ်ကနေအခန်းတက်ရတဲ့ခါကျတော့အင်တာနက်ရှိရမယ်နောက် तू ကကွန်ပျူတာတွေနဲ့မော်နီတာတွေနဲ့တယ်လီဖုန်းတွေရှိရမယ်ဒါဒီလိုမျိုးတွေဈာထဲမှာ तू အလုပ်အရန်ရှုပ်တယ်အဲ့တော့ ตู <lad> ้เนี่ยอ้าละฉิ่งโกเลซาတော့ဖြင့်อินเทอร์วิวမလုပ်တာပါအခုကျွန်တော်ဟုတ်ရက်ကကိုကိုကိုไลฟ์လေးတခုမလုပ်တတ်ချက်လို့ဆိုแล้วလုပ်လိုက်တော့ကျွန်တော်ကိုရှားဖွေတာแท้ษายินကျွန်တော်ตาကိုရှားနေတာปูยมาได้ด้วยกูตู้ดีလူชิเปลี่ยนทุบญาชินဖြစ်ไปได้ครับเนี่ยโอเคปาร์โลมีคน inline ซ่าไลอ่ะซ่ายาเนาะคุณน่ะเซสะบีပြောว่าน่ะเนี่ยห้าวเสร็จด้วยมีคนหมอ အဲ့ဒါပါမေ mm းခ hmm. we ျင်တ mm ာလေဆိုတော့ចောင်းသားတွေကចောင်းတဲရတယ်စာလောက်ရတယ်သူတို့မှအားလက်ချင်ဆိုတာရှိတယ်အခုပြောတဲ့ចောင်းသားနဲ့အားလက်ချင်တွေကဘယ်လိုလို லை ဖက်ညီအောင်ဘယ်လန့်ချလို့ရမလဲတကယ်လို့သူတို့ဘဝမှာအားလက်ချင်မရှိဘူးတချို့ကစာစာစာကြီးပဲလုပ်နေအင်းအဲ့လိုစာစာကြီးပဲလုပ်နေတဲ့ចောင်းသား ਨੇ အားလက်ချင်လဲယူနားလန်နားក ዛ လဲក ዛ အားလဲအောင်းနေပြီးတော့မှសៅလဲအទេលើកတဲ့ចောင်းသားឯង ਨੇ အမေရိကအခြေအနေကဆက်ဆက်ပြီးရှင်းပြပေးပါအမေရိကရဲ့အကြောင်းသားတွေကဟိုဘာနာလဲလဲဆိုတော့စာသင်တာလည်းအကြောင်းကအရေးကြီးပဲကို့ရဲ့ကို့အချိန်ကိုရှားပြီးတော့မှ free time နဲ့ဟိုပျော်အောင်နေတာလည်းအရေးကြီးတယ်လို့စဉ်းစားကြတယ်အင်္ဂလိပ်လိုဘလို saying ရှိလဲဆိုတော့ work hard play hard ဆိုအရှိယအဲဒါလည်းဆိုတော့ work hard ဆိုတာစာတေးချာချာ somewhere အာ หน่อยอ๋อตีชาสาลุ่่ดังนั้น Play Hard ဆိုတာလဲအဲ့ဒါပြီးလို့ရှိရင်အနာရအောင်တကယ်ချင်းတွေတော့ပြီးတော့มา hang out လို့ဒါမှမဟုတ် dinner ဟိုကိုလောက်ခြင်းเนี่ยဟိုမှာရှိတဲ့ hobby တွေပိုင်းလောက်ပေါ့။နောက်ပြောဆိုလူဆိုတာအမြင်နဲ့အလုံလုံးလည်လို့ရှိရင်จาလို့ရှိရင်ကိုလောက်တဲ့အလုံကိုမုန်းလာနိုင်တယ်လည်းဖြစ်နိုင်တယ်ပြီးတော့မလှုပ်ခြင်းနဲ့စိတ်လည်းရှိတာပေါ့။လူတွေဆိုလို့ရှိရင်ဟိုလူကြီးတွေဆိုလို့ရှိရင်နေလာအလုံလုံးနေရတော့အဲ့လောက်จาတာတော့ဘယ်လိုပြောမညည်းလာတာပေါ့။ညည်းငွေ့လာတာညည်းငွေ့လာပဲပေါ့။ เจ้าหน้าတွေလည်းအလိုမူဖြစ်နိုင်တာပေါ့အများနဲ့စာချက်နေရ해서တော့ screen ကိုအမြန်ကြည့်နေရတယ်ကျွန်တော်ဆိုလို့ရှိရင်ဒီ color မှာ screen အမြန်ကြည့်လိုက်ရတော့မျက်လုံးကနားမှရပါလေအဲ့လိုမျိုးပဲပေါ့ခဏကိုဆိုလို့ရှိရင်သူတရားအဲ့တော့နားလေတခုအမြန်လုံးနေလို့ရှိရင်ပြန်မှန်းလို့ရှိရင်နားရမယ်ဒါပေမဲ့စိတ်ကိုတော့အလိုမူတိတ်မလုပ်ပေဘူးပေါ့ဆိုတော့เจ้าหน้าတွေအမြန်စိတ်တော်တော်များများတုံးတော့စိတ်ကိုလည်းနားပြီလို့နားပြီဘူးလို့နားပြီဘူးလို့အဲ့လိုချိန်ပါဘူးဟုတ်ပြီ ဒါမဲ့မိဘနေရာအကြည့်ချင်တော့အခု parenting မိဘနဲ့တားမိဆက်ဆံရေးဘက်ကနေကျွန်တော်ကမိဘတယောက်နေရာကြည့်လိုက်တော့ငါသားစာလုံးနေရပဲငါတချေလုံးမြင်ခြင်း။အင်း။ငါတမိစာလုံးနေရပဲငါတချေလုံးမြင်ခြင်း။ဒါသူအားနေပြီးနားနေပြီးဂိမ်းဆော့နေပြီးဆိုရင်အင်းဒီကောင်စာမရပါမလားဆိုတော့စိတ်ဖြစ်တယ်။ဟုတ်ရပြ။ငငယ်လေးရအခု ठी ဖျောက်လုံးမရအောင်။အဲ့တော့အဲ့ဒီပေါ်မှာမိဘတွေသားတင်းတဲ့စိတ်ကိုကလေးနေရာတွေပြန်ပြောင်းပြကြည့်။ညှော်တာတော့ပြောင်းပြောင်းရှင်းနေစကားညှော်တာပေါ့။ကလေးဖတ်ကဆိုတော့ ဟိ no no ုကျွန်တော်ရဖေးမေကတော့အဲ့လိုမျိုးတော့အများကြီးတော့ဟိုအသိန်းတော့မသွင်းခဲ့ဘူးပေါ့ကျွန်တော်အင်စာလောက်တယ်ဆိုလို့ရှိရင်ဂိမ်းဆော့လို့ရတယ်ဆိုတော့အဲ့လိုမျိုးတခြားတင်ငွေချင်းတွေစကားပြောလို့ရတယ်ဆိုပြီးတော့မှအဲ့လိုမျိုးတန့်တော့ခဲ့တော့อืมအခုတတိကျွန်တော်ကအလုံလုံးပဲဆိုတော့လုံလုံးပဲပြောမှနားမယ်ဆိုတော့နားမယ်ဆိုတဲ့စိတ်ရှိတယ်အလို့အရင်လုံအောင်ပဲအလောက်ကအရေးကြီးတယ်လို့အခုတည်းကစဉ်းစားတယ်အဲ့မဲ့ ကျွန်တော်တကယ်ချင်းတို့ပြန်มาတခြားလူငယ်တွေရဲ့ပြီးပါလေအတင်း light တော့တော့တော့လူငယ်တွေရာသူတို့အတက်ကြည့်လာလို့ရှင်စောင်းပြီးွားအเจ้าအောင်ဝံအလို့ရရင်တော့မအဲချိန်ချင်းကို့ရဲ့ကိုကိုကြိုက်တာဘုလို့အချိန်ပေးရမှာလဲဆိုတော့မတိနိုင်အော်အဲ့လိုမျိုးမတိနိုင်တော့ကြာလာတော့လူကဟိုပါလေပြုတ်တိတ်မပြောဘော happiness လीနည်းနည်းလုံနေတာဘော အဘယ်ဆိုကို့အချင်းကိုယူတယ်ဆိုတာအမှန်ဆိုလို့ရှင်အချင်းဖြုံးတာမဟုတ်ဘူး။အဘယ်ဆိုကိုလှုပ်ချတဲ့ဟာလှုပ်ရဲဆိုတာလူအတွက် healing လိုမျိုးကုစားမှုတစ်ခုမှုစားပါလေ။ကုစားမှုတစ်ခုကုစားမှုတစ်ခုလိုမျိုးရတာဗော။အာအဲ့တော့ဘုံမိဘတွေကအမြင်တဲ့တားသမီးတွေကိုတွန်းတာကတော့စာလုံးအောင်တွန်းတာကတော့ကျွန်တော်နားလေတာဗောကျွန်တော်ဆိုလို့ရှင်လဲကျွန်တော်တားသမီးတွေအဲ့လိုမျိုးဟိုစာကောင်းကောင်းလုံးစေခြင်းမှာဗောဒါပေမဲ့စာလှုပ်ပြီးပါပြီမိဘကလဲတွေးတယ်ဆိုလို့ရှင်တို့လူ အဲ့နာဘုတ်အချိန်ပေးရသလိုရှင်မိဘနဲ့ကလေးရလည်းအများ tension မဖြစ်နေဘူးပေါ့တစ်ကောင်းတဲ့အချိန်ညာပဲအဲ့တော့ကျွန်တော်ကအများတော်ဖြစ်လူငယ်အနာဒီလိုအတန်လေးစူးစမ်းပြီးနားထောင်ပါလေကိုကိုတိုင်းလည်းငယ်ငယ်တုန်းကမိဘစကားကိုနားထောင်ခဲ့ကြလားဆိုတော့လေအပြည့်ဝမဟုတ်ပါဘူးဒါပေမဲ့သူ့အချိန်ရောက်မှတွေ့ရှိမဲ့သူ့ရဲ့အသိဉာဏ်တွေအမှန်တရားတွေကိုပြန်တိတဲ့အချိန်မှာပြန်ပြီးမျှဝေပြတာဖြစ်ပါတယ်အခုနောက်ထပ်မိခွန်းတစ်ခုမှသွားခင်ပါ ကို లై မွန်မှာရှိတဲ့မိတ်ဆွေလေးတွေကိုနှုတ်ဆက်ပေးပါမယ်เนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်က లై မမလုပ်တာတိတ်ကြပြီဆိုတော့အခုတို့လေးတွေကိုပြန်ပြီးတော့အတိမပြည့်ချင်းလို့ပါကိုဆိုင်းထုံးသေးရင်မင်္ဂလာပါခင်ဗျာအာခင်စိုးသက်မင်္ဂလာပါခင်ဗျာအတန်နဲ့နဲ့ပြင်သားပါတယ်ဟုတ်ကဲ့အမနိုင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ లై မွန်မှာရှိတဲ့မိတ်ဆွေကြီးအားလုံးကိုတော့ကျေးဇူးတင်တယ်လို့ဒီနေရာနေစထပ်ပြီးတော့ပြောချင်ပါတယ်ခင်ဗျာกูတော့အခုဒီလိုဒုတိယတစ်ခါဒီ ထိတ်ဆုံးပါနော်2020မှာထိတ်ဆုံးတွေ့တဲ့အင်တာဗျူးလေးမှာတအားကူတအားတရားကိုကြည့်နေတဲ့ဖရိတ်တောက်တခွန်းလာပြောကြည့်ပါအောင်ဟုတ်ကျွန်တော်ဟိုကျွန်တော်ဖေရဟို live လုပ်တော့ကကျွန်တော်မငြိရဆိုတော့ကျွန်တော်ကဂျေဆုတင်တာပေါ့ဗျာဟိုကျွန်တော်ကဒီ live channel မှာအမြဲတမ်းမလာနိုင်အောင်ဒါပေမဲ့လာတဲ့အချိန်မှာအားပြေတယ်ပြီးတော့မှကျွန်တော်ကိုချီးကျူးတာလိုဟိုဂုဏ်ယူတာလိုအတိမပြူတာလိုဟိုအဲ့လိုမျိုးလေ โอ้ป่ะไปတော့ကျွန်တော်ကဝန်တာပါโอเคပမာစကားလက်ကောင်းတယ်တော်သေးရတဲ့ခါကြောက်လို့ရှင့်အင်တာဗျူးမလုပ်ခင်နေပမာစကားပြောနိုင်မလားဆိုပြုလခါကြာရင်စိတ်ပူဝင်ဒါပေမဲ့ပြောတဲ့အချိန်မှာဆိုလို့ရှင့်စကားထွက်လာတော့ဒါပဲဟောတော့ဒါကဘာလဲမိခင်ဘယ်လိုပြောမလဲမိခင်ပါလာစကားမိခင်ပါလာစကားမဟုတ်လို့နေထွက်လာတော့ Okay ဒါအခုဒီ UCL လေးမှာဟို จ้องตาบ่เนาะจ้องตาบ่เสียก็นี่ต้าอึนไปเลยอဲร่อต้าตาที่จ้องตาเนี่ยสิ้นซาจิหางาซาตีนอ่ะปี้นเลยอืมเนาะอตันตั้วมาปี้นเลยอะกุสรว่าไอ้คันเนี่ยก็นี่โล้งวางทั่วเสียหมดหูอဲร่อดีบัวอ่ะปี้นเสียไม่ก้าวหูล่ะแกะลูกโหปี้นเสียก้าวเนี่ยสรจึงจ้องตาเนี่ยอ่ะไม่ปี้นออนไลน์เลิร์นนิ่งကိုต้าบลูหล่อๆยําเลยอืมต้ารอเนเน่รอตฉาจ้องตาเนี่ยเนี่ยกวอเลยทีเนต้าซาตีนเนี่ยสรว่าซาตีนอ่ะเลยสร โอ้ပြင်းနေလို့တော့တင်ခန်းစားရအောင်ဘယ်လိုဆိုတတ်တတ်နေတဲ့ခန်းရတတ်တတ်ချင်တဲ့အခန်းလေးလေဟုတ်ပြီဆိုတော့အဲခန်းเนี่ยကနေတင်ရတဲ့တင်ယူရတဲ့ lesson တွေကအကုန်လုံးဒါ same ဝင်စားတာပေါ့အဲ့ကြောင့်မလို့အခန်း၄ဘာလဲတော့ဆိုတာဒါလုံကဟိုကုန်းလေးမှာဆိုအခန်း၄ဘာလဲဆို Miss ဟိုမလို့ပို့ရရဆိုလို့ရှင်အခန်း၄အကုန်လုံးတော့အဲ့ဒီနေ့ချင်းဆိုတချို့တွေတချို့တเจ้าသားနေရရှင်လေ အခုဆိုပင်မနာလိုပြင်နာလိုနဲ့မသွားရလေရှင်အတန်းဖြတ်ကြတာပေါ့အတန်းဖြတ်ကြ။ကောလိပ်မှလို့ဆိုလို့ရှင်အတန်းဖြတ်တဲ့ဆိုတော့ဘယ်လိုပြောမလဲ high school ဆိုလို့ရှင်အတန်းအကျောင်း၊မူလအကျောင်းအဲ့လိုမျိုးတွေအတန်းဖြတ်တယ်ဆိုတော့လုံးဝဆိုးတယ်လို့မျိုးဗဒါမဲ့ကောင်းလိုက်ကြကြကြတော့ဟိုကြံစည်နေမှဖြစ်လို့လေဘာလို့လဲဆိုတော့နောက်ကျလို့ရှင်ပြန်ပြီးတော့မှ catch up လုပ်လို့ရ။ဟိုလွယ် online learning ဆိုတော့အဲ့ဒါကိုပို့ထားမှလွယ်သေးပါဘာလို့လဲဆိုတော့ lecture တွေတော်တော်များများ video နဲ့ record လို့ပြမတင်အောင်တော့လေပြန်ကြည့်လို့ရကိုယ့်အချိန်မှာကိုယ်ကြည့်လို့ရတာပေါ့ဆိုတော့တချို့ចောင်းသားတွေကကျွန်တော်ဘယ်လိုလုပ်ခဲ့လဲဆိုတော့ကျွန်တော်က UCLA မှာတွ ाम ဲအချိန်တွေကိုအဲ့အချိန်တွေမှာကျွန်တော်ရဲ့အကောင့်တွေကိုဗီဒီယိုတွေကိုကြီးလိုက်တယ်အချို့ဟာတွေကတော့ live stream လိုမျိုးပေါ့တချို့ဟာတွေကဒီတိုင်းဗီဒီယိုဒါပေမဲ့ကျွန်တော်က schedule သက်ကိုထောင်ပြီးတော့မှာအဲ့ဒါနဲ့ live နိုင်ပြီးတော့မှာနေ့တိုင်းအကောင့်အချိန်တွေမှာအကောင့်တိချာတက်ခဲ့လာပေါ့ဒါပေမဲ့အဲ့လိုမျိုးလှုပ်ဖို့လည်းမလိုဘူးတော့ထင်ပါလေ ပါလို့လဲဇူရောအကဲအိမ်မှာရောက်နေလို့ရှိရင်ကိုလှုပ်ချနေအောင်ဟိုဘာလို့ပြောမလဲကိုလှုပ်ချနေတာကိုလှုပ်ချနေတဲ့အချိန်မှာလှုပ်လို့ရတယ်ဟုတ်ပြီဆိုတော့အเจ้าသားတွေကသူငယ်ချင်းတွေချိုးရဲဆိုလို့ရှိရင်နောက်မှကြိတာတော့အဲ့ဒါသူတို့ကပို့လွယ်တော့အဲ့လိုမှလှုပ်ကြမပါမိကွန်းကဒါပြုံးပြနေလည်းဘယ်ရောက်သွားမလဲဟိုတီးဘင်းတဲ့ကိစ္စပေါ့ဘင်းတဲ့ကိစ္စဟိုဘင်းတာဘယ်လိုရှင်းမလဲနော်ဘင်းတာကတော့ဘယ်လိုပြောမလဲ ကြောင့်အမင်းရဲ့ပြင်းစရာကြီးလို့စဉ်းစားမယ်ဆိုရင်တော့အပြင်းနဲ့စိတ်ကိုဖျောက်ပစ်လို့မလွယ်ဘူးပေါ့။ကိုယ်တည်ယူနေတဲ့ lesson တွေအခါမျိုးအကုံလုံးစိတ်ဝင်စားတယ်ပြီးတော့အမင်းနဲ့ကိုယ်တိချင်တဲ့စိတ်နဲ့ motivation ကိုရှိပြီးတော့မှတည်ယူရဆိုလို့ရှိရင်တော့ပြင်းတဲ့စိတ်ထွက်လာမလားတိတ်မထွက်လာဘူးလို့ကျွန်တော်စဉ်းစားပါတယ်။ဟုတ်ပြီဒါအခုကျောင်းသားနေရပြောတော့ပါနော်။ပြီးတော့ อ่า UCL มาตูม้าโอ้ตะชาจ้องหน้าดิโอ้เสียอนีเนี่ยเปียนตื่นเบยเลยสัวกูปริศดาเลยเปลาะปะไปเออเม้งคว้าบาเลยสร้อแม่มะติตาอาทีเชอร์ตะยอดผิดเด่ damage ตู้ยิปะป้ากูပြောໃສခြင်းเนี่ย definition อ่ะบาเลยสร้อ the job of the teaching is very difficult อืมสาเตียนเนี่ยเลลเอาว่าตึกแขกเคเลยอุทุဖြင့်ดิโลออนไลน์มาสาเตียนเนี่ยเลลเอาว่าตึกแขกเคเลยจอง define เลลไปบาโอเคครับๆจูน้องเอ้ ကျွန်တော်က UCLA မှာ program တခုရှိရပြမခေါ်လဲဆိုတော့ AAP Academic Advancement Program ဒီ program ကဘာလုပ်လဲဆိုတော့ဟိုဒီ UCLA မှာရှိတဲ့ကျောင်းသားတွေတချို့ကျောင်းသားတွေကဟိုသူတို့ background ညာ UCLA ရပြမလွယ်ခဲ့တဲ့ background တွေရှိရလी။ဟိုမိဘတွေဟိုစီးရတာလို့ဒါမဟုတ်ဟိုတခြားမြို့နယ်တွေကလာတဲ့လူတွေအများကြီးရှိရလी UCLA 裡面မှာ สรุปดีโปรแกรมอ่ะอาจารย์หน้าดิโก UCLA มาสไลด์หน่อยอ๋ออกุญีอัยยปิอืมสรุปจนร ོས་ เยจนลุ้ดแเออลอกาเอโปรแกรมเยตบိုင်းบ่บาร์คอลเลจสรึเพียร์เลิร์นนิ่งออขอหมายถึงว่ารู้สึกปะป๋าดาวทีเชอร์ลุ้ขอได้มั้ยต้ารัวบลูเต็งแค่อ่ะเลยสรุปอัจฉินเชียนทีเชอร์มะโฮบุดเพียร์เลิร์นนิ่งฟาซิลิเทเตอร์เบย ဆိုတော e ့ចောင်းသားအချင်းချင်းមើលအគុញពីတဲ့အលုលလိုမျိုးបោះសាទិនတဲ့အលုលလိုမျိုးမဟုတ်ဘူးအဲ့ဒါဆိုရင်បမာပြီကအខော်ဝင်နေ ਉਹ ឆိတ်ဆက်ပြီးတော့ပြောကြည့်မယ်ဆိုရင်សាទិនတဲ့ guide បោះសាទិនနေ guide လိုမျိုးបោះဟုတ်တယ်ကျွန်တော်တို့อ่ะ professory နေတော့ဟို directly တော့ alone လောអូដែរ professory email ទៅပို့ပြီးတော့메ကុនနေရှိလို့ရှင်메လို့យារបោះព្រោះ mà professory ကိုကျွန်တော်อ่ะဘယ်လိုလုပ်လဲဆိုတော့ email ပို့ပြီးတော့ mà အဲ UCLA မှာရ <How be? S 1> so ှ do, ိတဲ့ website ကိုဟိုကျွန်တော် access ရရလို့ရလာအဲဆိုပြီးတော့မှတောင်းရတာပေါ့ပြန်မာရွာလို့ရှိရင်သူတို့ bar တင်နေလဲဆိုတော့ကျွန်တော်က live ပြီးတော့မှဟိုဖတ်ပြီးတော့မှကျွန်တော်ရဲ့ peer တွေကိုပြင်တင်လို့ရတာပေါ့ပြန်မာကျွန်တော်အလောက်ကနာဆောင်ပါလောက်ရလဲဆိုတော့ဟိုတပတ်ကိုအခမ်းနှခမ်းတင်啊ဟုတ်ပြီအဲမှန်ဆိုရှင်ကျွန်တော်က session don't go load တော့အကလုံးပါအောင်ရှင်6ခန်းတင်ရတာပေါ့တပတ်ကို တဘက်ကို6ခန်းသင်ရတယ်တဘက်ကို6နိုင်သင်ရတယ်အဲတရက်မှာဟို3နိုင် session 3နိုင်ပိုင်းရှိတယ်3ခုရှိတာပေါ့ဒီမှာနောက်တရက်မှာလည်းနောက်ထပ်3ခုရှိရဲဆိုတော့ကျောင်းသားတွေအဲ့ဒါကိုတက်ပြီးတော့မှသူတို့အဲကျွန်တော်သင်တဲ့အခါ ecom 1ဆိုတော့ပမာလို့မျိုးမှာဆိုလို့ရှိရင် eco eco လို့ပြောတာပေါ့ဒီမှာ eco ဆိုလို့ရှိရင် ecology လို့ပါလို့ရှိပြီမဲ့အခုကျွန်တော်ပြောနေတာ economics ပေါ့ economics အကျ ान्त တဲ့အရောသူတို့အဲ တဘတ်မိုင်အကန်နိမ်းမိုင် thing အဲ့တဲ့ဟာတွေကိုကျွန်တော်ပြန်ပြီးတော့မှစစကြည့်အောင်အကူအညီပေးတာဘူးအဲ့လိုမျိုးလောက်ပါပေါ်ပြုံဟိုပပမီးတဲ့ဟာအွန်လိုင်း online နဲ့ဘလို့လောက်လဲလို့ပါတယ်တာပေါ့ကျွန်တော်တို့အယွယွဆိုလို့ရှိရင်တာတို့ရဲ့ program ရဲ့အဆောင်မှာအဲ့လိုမျိုး peer learning unit ရှိရလေဆိုတော့ classroom နေပါရှိတာပေါ့ အကုန်းနေကြီးနေတဲ့ပြန်မှာ boarding နဲ့ရှိတာဟိုအရှေ့ကရှင်းပြတာအနောက်ကလိုက်တယ်အရှေ့ကရှင်းပြတယ်ဒါပေမဲ့အခုကကျတော့အဲ့လိုမျိုးလုံလို့မရဘူးလေဘာလို့လဲဆို YouTube ရဲ့ကြောင်းတော့များများလေးကအိမ်မှာရှိနေတာဟိုအဲဆိုတော့ကျွန်တော်တို့က Zoom နဲ့လို့ကြရဲအခုခင်မှာတော့ Zoom ကတော့လုံးဝနံမကြီးသွားပြီနံမကြီးသွားပြီပေါ့လုံးဝလူတွေအဲ့လိုလိုလို့လေအဲ့လိုမျိုး video platform ကိုလို့လို့ကျွန်တော်ကဘယ်လိုလုပ်လဲဆိုတော့အဲ Zoom platform ကိုကျွန်တော်ရဲ့ဟိုလို peer တွေကို invite လုပ်လိုက်တယ်ပြီးတော့မှ အခိုင်းအချိန်မှာသူတို့လာပြီးတော့မှကျွန်တော်ဟို prepare လုပ်ထားတဲ့ Google Docs မှာရှိတဲ့ worksheet ကိုကျွန်တော်တို့အတူတူမျိုးကုန်နေဟိုဖြည့်ကြတာပေါ့ကျွန်တော်ကเจ้าသားနေမျိုးကုန်နေသူတို့ကဖြည့်တယ်ပြီးမှကျွန်တော်ကလည်းနည်းနည်းသူတို့မှားတဲ့ဟာရှိလို့ရှင်ပြင်မိတယ်ဒါမှမဟုတ်သူတို့မှားတယ်ဆိုလို့ရှင်လည်းသူတို့ချီကျုပဲပြီးတော့မှအားပြည့်တယ်ပြီးတော့မှအဲ့လိုမျိုးပဲဟိုတငငချင်းလိုမျိုးဆတ်ဆန်တာပေါ့အဲ့လိုမျိုးဆတ်ဆန်တော့ဟိုကျွန်တော်ရဲ့เจ้าသားတွေကကြာလာတော့ကျွန်တော်နဲ့ ฮู้ว่าสก้ากังๆเนี่ยปิ้วနိုင်တယ်ပြီးတော့มา comfortable ဖြစ်တာဗော။ဘာလို့ဆိုတော့ UCLA လေးမှာဟို UCLA လေးမှာတာလို့ရှိရင်တော့ဒီလိုမျိုးဟာဟာ imagine တော့ပိုတိတ်မလွယ်ဘူးလေ။ဒါပေမဲ့ UCLA အခန်းတွေကတော်တော်များများကလူ300 200 300ကျော်ねတายရတော့ professional နဲ့ meager meager ပိုတိတ်မလွယ်ဘူးလေ။ဟုတ်ပြီ။နောက်ထပ် discussion section တွေတော့ရှိတာဗော။အဲ့လား teaching assistant တိအောင်ね ဟိုတင်းရတာပေါ့အဲ့ဒါတုံးလူ30 40ပေါ့အဲ့ဒါနင်းနေတော့ပူလွယ်ဒါပေမဲ့အဲ့ဒါတောင်မှတိတ်ပြီးတော့မှဟိုဖြေးနေမေးဘူးဆိုတော့မေးကူမေးဘူးဆိုတော့တိတ်မလွယ်ဘူးလေဆိုတော့ဒီလိုမျိုး peer peer learning session နေ online တော့တအားရှိတဲ့ဖြေးတွေကလေးရောက်ကနေ6ယောက်9ယောက်လောက်ရှိပဲဆိုတော့သူတို့မေးစင်မေးကူတအားအကုန်လုံးဖြေးလို့ရာဆိုတော့အဲ့လိုမျိုးစနစ်ထောင်တာတော့ UC လေးကိုလာတဲ့ကျောင်းသားတွေကပို့ပြီးတော့မှဟိုစားလေးပါလေပို့ တန်နဲ့တိုင်ယူ9နဲ့ပြီးတော့မှာသူတို့ရဲ့ចောင်းသားបបွားណែនលីពលលွဲប៉ាបងបាទលើဆိုមេគងមេពូយាတဲ့နောက်ថាចောင်းသားတះရှိតោဟုတ်ပြီအခုមេគងရဲ့အရိកកောင်းစင်ကဒီតាសាတင်បីយាតាတិខခဲတယ်음အ बे ဥសាအខက်ခဲဆုံးယ် बे ဥសាខက်ခဲဆုံးលဲဆိုတော့ကျွန်တော်อ่ะဘယ်လိုស្ងោလဲဆိုတော့ UCNM ရှေ့ចောင်းသားတွေอ่ะអម ਨ ဆိုដូចရှင်តាကျွန်တော် เจ้าเจ้าเนี่ยအကုန်လုံးတော့တော့အเจ้าတော့စဉ်းစားတာဗော။เจ้าသားတွေကအမှန်ဆိုလို့ရှိရင်တို့တော့ဘယ်လိုခင်အင်္ဂလိပ်လိုစဉ်းစားနေတော့နင်းနေတော့မမှားလို့ပြောရဲနင်းနေတော့သူမျိုးမျိုးဖြစ်နိုင်ပါ့မဲ့။တို့တော့အုံနောက်တွေမှာအဖြစ်တွေအကုန်လုံးရှိပြီးပါတယ်။တို့တော့ခဏခဏနေ။အခုတို့ကဒီအဖြစ်တွေကိုသိရှင်တော့တားနာလာတင်လာပါ။ဘာလို့တို့ကောင်းနေမှာအဖြစ်အကုန်ရှိနေရာ။အဖြစ်ဆိုတာကအမှန်တရားလူတွေကသိနာတကယ်လို့ โอ๋บาเล่တင်ချာဟိုပြဿနာတကူဆိုလို့ရှိရင်ဒီတိုင်းအဖြေရောက်တာနဲ့အော်အဲ့ဒါတိတယ်လို့ထင်တယ်ဒါပေမဲ့အဖြေဆိုတာက answer ကိုဘယ်လိုတွားရမလဲဆိုတော့တိရတာအဖြေအမှန်လဲဆိုလို့ရှိရင်ဟောဘီအဲ့တော့ဘဘတစ်ချက်ဝင်စိမ်းပြကြည့်မယ်เนาะဆိုတော့ဟိုပုံစံတစ်ပုတ်တွက်လိုက်တယ်နောက်ဆုံးတွက်လာတဲ့ဂိမ်းတွေတကူသာတာတကူဒါအဖြေလို့ကျွန်တော်ငယ်တော့အလွတ်ကျက်ခဲ့ရတယ် น้องติเนติปองเนี่ยเนี่ย damage อกู तू ပြောတဲ့ဥစ္စာဒီတင်းနေติပေါင်းလို့နှိကူနှိကူ तू စိတ်မဝင်စားဘူး तू ကတင်းနေติကိုဘလို့ပေါင်းအောင်မြော်ညီမချင်းဘလို့ချအောင်တက်ပုံကြီးอ่ะဘလို့ဘလို့ရှိရမလဲဆိုတော့အเจ้าသားတွေကတီးပြီးတာအဲ့တော့ तू သင်ရတာအဲ့ဒီဘက်မှာခက်ခဲမှုမရှိဘူးလို့ဒါပြောချင်တာလားအဲ့လိုမျိုးလဲပါတယ်ဟုတ်ပြီဘယ်လိုမျိုးဖိရှင်မြရတယ်အကောင့်ဒါပြောချင်တာလေအဲ့လိုမျိုးပဲ damage အဲ့အဲ့ထပ်ဒါပါထပ်ပြောချင်လို့ဆိုတော့အခက်ခဲဆိုတာလူတွေကတော်တော်များများအော်အเจ้าသားတွေက အဖြ i, u, ေဘလ si si <c oughs> si si <wo> ို့ရှာမနေမတိဘူးဆိုတော့အခက်အခဲဖြစ်နိုင်တာမျိုးဆရာဆရာမတွေဒါတွေကအကုန်လုံး experienced people မှာဘောကျောင်းဆင်းသွားလာရတော့ကျောင်းမှာရှိတဲ့ကျောင်းသားတွေအကုန်လုံးကအဖြေတွေရှာနိုင်တယ်ဒါပေမဲ့ဆရာတောင်မှကိုလိုမျိုး peer ကသူ့လိုဘာအကူအညီပေးအောင်လဲဆိုတော့သူတို့မှာတီးတဲ့ဟာတွေကနေအဲ့လိုအရင်တေချာဆရာနာလျံကျောင်းသားတွေကဗာတီးပဲဒါဘောဘယ် level မှာရောက်နေလဲ အဲ့မဲ့ level 1เนี่ยသူတို့ရောက်နေတဲ့ level ကိုဘယ်လိုအကူအညီရအောင်ဘယ်လိုကူညီပေးနိုင်လဲ။အင်းကျွန်တော်ဆိုလို့ရှင်းအဲ့လိုမျိုးစဉ်းစားရတယ်။တချို့เจ้าหน้าတွေကစာရဲအကုန်လုံးရရတယ်။ဒါပေမဲ့တချို့เจ้าหน้าတွေကမရတဲ့လူတွေရှိရပါမဟုတ်လား။အဲ့ဒါဆိုတော့ကျွန်တော်ကအများတက္ခန်းလုံးကိုတူတူလိုက်သွားတယ်။ဆိုတော့စာရဲတဲ့เจ้าหน้าတွေကျွန်တော်ကမေးခွန်းမေးအောင်။ဩးဒီဟာကိုဘယ်လိုလို့ဘယ်လိုနားလဲွာလဲ။တခြားเจ้าหน้าတွေကိုရှင်းပြလို့ရလားဆိုပြီးတော့မ အဲ့လိ so, right ုမျိုးရှင်းပြရင်လည်းအချင်းချင်းနားထောင်ဝင်နေစာအရင်တော့မကြတဲ့ចောင်းသားနေရတာ ਨੇ နောက်ဆုံးလိုက်နာသွားလိုက်နိုင်သွားဆိုတော့အဲ့လိုမျိုး collaboration ကိုထောင်းလိုက်ပြီးတော့မှចောင်းသားနေရတယ်သူတို့မေးချင်တဲ့ main ကိုမေးလို့ရတဲ့ environment ကိုထောင်းလိုက်တော့အခက်ခဲအမှန်ဆိုလို့ရှိရင်ဆရာဒီဂျုံနိုင်တဲ့အခက်ခဲတွေကလွယ်သွားတာပေါ့အင်းဒါပေမဲ့ရိုးရိုးဆရာတွေကဒီလိုမျိုးလုံးဖို့တိတ်မလွယ်ဘူးလေဘာလို့လဲဆိုတော့သူတို့ရဲ့အခန်းနေရအကြည့်ဒါပေမဲ့ တားထင်လာတေ有有ာ有有့ဇာရီအကု有有ံတော့အဲ့လိုမျိုးလှုပ်ချင်တာပေါ့ဟိုအကြောင်းသားတွေမတိတဲ့ဟာတွေတခြားအကြောင်းတွေကအခုညီပေးပြီးတော့မှအချင်းချင်းတင်းနေအောင်အဲ့လိုမျိုးအင်ပိုင်ရ်မန့်ထောင်းနိုင်တာကတော့အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ပြီကောင်းလိုက်တာအခုထပ်မေးချင်တာပေါ့အခုခုနမေးခွန်း၄ခု၅ခုအဲ့ဒါနဲ့ဆက်ဆက်ပြီးတော့ချုပ်ပြီးတခုမေးချင်တာယင်တော်ကဆိုလို့ရှိရင်ဇာရကအရှိရတင်းတယ်။အကြောင်းသားတွေကထိုင်ပြီးတော့မှသူပြောတာကိုလိုက်နာထောင်တယ်။ อัลโลมูเน่แกราบ่อะคู่จ่อหลูหลูชิ้นไม่ตื้อหาวฟิสิคอลลี่ไม่ตื้อหาวตื้อหายหยังหนอมาอะคู่โลมูดีโยคะฉินเนเน่โซยอนา่กัดโลไม่หาวหุบะเนาะเจริญหนอมาอนา่เนเน่กัดเน่ล่ะอะเนเน่เว้ยล่ะเอออะไรโลหลูชิ้นไม่ตื้อหายเดตินอยู่มูบ่อ่าบลาวที่ฮาวเอฟเฟิร์ตเต็ดอิทวูลด์บีเนาะบลาวที่ต่อยอมูชิหมะเล่นัมเบอร์1ไอ้ ดูชิมไม่ต่อยอ่ะตีนหมู่เนี่ยกาวโจโซโจอเมริกา3คู่ป่ะโอเคป่ะดูไม่ต่อยอ่ะตีนเนี่ยหาตะเกจะจ้องหน้าผากก็สิ้นซาเหมือนรู้ชินมันหล่วยอะเหมือนจะ Professor ผากก็บอมคาร์ผากก็สิ้นซาเหมือนรู้ชินลอยๆเล็กๆบาบรู้เลยสุดแล้วตรุจ้องหน้าไอ้เมโกเนี่ยโอ๋ตรุสก้าญี่ปุ่นเลคเชอร์ปี้ญี่ปุ่นได้มา ပေးနေတဲ့အချိန်မှာဖြေစရာလည်းမလိုဘူးနောက်မှဖြေလို့ရတယ်ဟုတ်တယ်ပြီးတော့မင်းတို့ဗီဒီယိုကိုဘယ်ပြန် recording လုပ်မယ်ဆိုလို့ရှိရင်လည်းမင်းတို့လုပ်လို့ရတယ်။အဲ့မှာចောင်းလားဖတ်အောင်စဉ်းစားមင်းဆိုလို့ရှိရင်တချို့ចောင်းသားတွေကသူတို့ဘယ်လိုပြောရမလဲအခန်းထဲမှာចောင်းခန်းထဲမှာရှိနေမှာပိုတိန်ယူနိုက်တက်ចောင်းသားတွေပဲရှိတယ်။ဘာလို့လဲဆိုတော့ចောင်းခန်းထဲမှာရှိရဆိုလို့ရှိရင်အဲ့လိုမျိုး environment ကမှန်တယ်လေဘာလို့လဲဆိုတော့ UCLA မှာရောက်နေဆိုလို့ရှိရင်ဒီကောင်ကတည်ဒီနေရာမှာကျွန်တော်ကတင်ယူရမယ့်နေရာဆိုပြီးတော့အဲ့လိုမျိုး mindset ရှိတော့ learning ကပိုလွယ်တာဟိုပြီးတော့နောက်တစ်ခါဘာဖြစ်နိုင်လဲဆိုတော့အိမ်မှာရှိနေတော့ကျွန်တော်အခုကန်ကောင်လို့ခေါ်ခန်းကိုရှိပြီးတော့မှဟိုတိတ်ဆိတ်ပူစီအောင်လို့ပြောကိုစာလို့ခြင်းနေခြင်းဆိုလို့ရှိရင်လုံးလို့ရဒါပေမဲ့တချို့တိုင်းဟိုเจ้าအနာတွေပေါ့သူတို့ဆိုလို့ရှိရင်တချို့လူတွေက Wi-Fi လုံးမရှိတာလို့တချို့လူတွေကအနောက် မီတာစုတွေအမြင်ရှိနေတော့ဟို focus မလုပ်နိုင်တာလို့အတန်တွေပဲကြားနေရတော့ဟိုအင်ဇာကို focus မလုပ်နိုင်တော့အများကြီးရှိတော့အခက်အကျေတွေအများကြီးကြုံကြုံရတာပေါ့ဟုတ်ဟုတ်အမ်ဒါမဲ့ UCL ရဲ့ចောင်းသားတွေကဘယ်လိုပြောမလဲကျွန်တော်ကအမြင် UCL ចောင်းသားတွေ confidence ရှိတာပေါ့ဗာလို့လဲဆိုတော့ယုံကြည်မှုရှိတယ်ယုံကြည်မှုရှိရတော့တို့ကအဲ့လိုမျိုးအခက်အကျေတွေဖြစ်ဖြစ်မဲ့လဲစားရီကိုဆက်တိုင်း ထပ်ပြီးတော့မှ learning လုပ်ချင်တယ်ပြီးတော့မှ somebody ကိုဖိနေအောင်အမြင်နဲ့လုတ်ချင်တဲ့စိတ်ရှိရ Okay ဆိုတော့ online ဖြစ်ပင်မဲ့သူတို့ကဟို meeting ရှိလို့ရှင် professor တွေကို email ပို့တယ် directly ပို့တယ်စိတ်စိတ်မပို့ဘူးအဲ့လိုမျိုးဟာရဲဆိုလို့ရှင်လေကျွန်တော်ဆိုလို့ရှင် essay တကူရေးရမယ်ဒါပေမဲ့ဘယ်လိုရေးအောင်လဲတိတ်မသိချောက်ဆိုလို့ရှင်ကျွန်တော်ရဲ့ TA ကိုတိတ်ချောက်ဆိုလို့ရှင်ကျွန်တော်ရဲ့ TA ကိုဒါမှမဟုတ်ကျွန်တော်ရဲ့ professor ကို email ပို့တယ်အဲ့လိုမျိုး direct connection ရှိတော့ ਉਹ ចောင်းណារី ਆ ਬਿਲਕੁਲ ឡੋង ਆਮ ਨੇ ពូទីနိုင်ណਾ ਵੋ। အဲဆိုကျွန်တော်បើပြောចិន ਨੇ ဆိုတော့အခက်ခဲတွေရှိပြီមែន? You see လေចောင်းណារីថាលោកឈិន ਨੇ សេចရှိတော့ទិញលោកရှိတဲ့មេគុននេះကို like professor to directly made อ่ะအဲ့ឡាចောင်းមុំលိုဒီ online learning ကទេមិនសួរដែរဖြစ်နိုင်ណ่า ਵੋ। ဟုတ်ပြီ।ဒါកောင်းတဲ့အပိုင်း online learning ကမကောင်းတဲ့အပိုင်းဆိုបាပြောပြီး။តើលោកគូណារ៉ောអីមិនមើលပြောកេរឲលីបើលុយဆို the environment got but the doctor the doctor changna le ya oh the united they came back from the ground they didn't come back right okay so you see they are the ground online fit me lo the coronavirus fit me lo the professor they are a year before the control they are a year before the coronavirus down me lo the final they are now somewhere age they are not afraid me lo they are out right okay so အဖိုင်နောအော်ပရှင်လောက်လိုက်တာပေါ့အခုဒီခေါ်တယ်မှာလည်းအဲ့လိုမျိုးလောက်လိုက်တယ်ဒီခေါ်တယ်မှာကျတော့ coronavirus threat မဟုတ်ပေမဲ့အခုအမေကာမှာပြဿနာတွေဖြစ်နေတဲ့အကြောင်းもလို့လေဒီလိုကအဲ့လိုမျိုးနားလည်မှုပေးလိုက်တာပေါ့အဲ့သူပြောပြတာကအမအရင်ဖြည့်ထားခဲ့တဲ့ test တွေရှိမယ်အဲ့ test တွေကအမှတ်အမြင့်ဆုံးကိုယူရင်ယူလိုက်မင်းထပ်မှပြင်းနေတော့ဒါမှမဟုတ်မင်းထပ်စူးစမ်းကြည့်နေရတဲ့ဆိုရင်အခုအရင်ရှိထားတဲ့အမှတ်လေးကိုထားထားအောင် not a samuel ထပ်ဖြည့်လိုက်အဲ့ဒီတည်းမှာဘယ်တခုများလဲများတော့ယူမယ်ဟုတ်တယ်အဲ့တော့အခုညီပေးအောင်အဲ့ဒါမျိုးသူကရှော့ပေးတာပေါ့いやအမှန်ဆိုလို့ရှိရင်လဲရှော့ပေးရမှာဘောမဟုတ်ဘူးလား UCLA ကိုတော့တယ်ဆိုတာက UCLA အเจ้าကိုတတ်နေတယ်ဆိုတာ UCLA မှာရှိရတဲ့ experience လေး UCLA မှာရှိလို့ရှိရင်လူတွေစဉ်းစားမှာအမှန်ဆိုလို့ရှိရင်စာတင်တယ်ဆိုတာ တခုကြားတာနဲ့တခုမြင်ရတာနဲ့ဒီမှာစာအုပ်တွေပါရှိရမှာအဲ့ဒါနဲ့လောက်ပြီးမဟုတ်လားလောက်တော့လောက်တယ်ဒါပေမဲ့ကောလိပ်မတက်ဖို့ဆိုလို့ရှိရင်သူတွေကဒီကောလိပ်မှာရှိတဲ့ environment ကဘယ်လောက်အရေးကြီးတယ်ဆိုတော့မသိနိုင်တာလေဖြစ်နိုင်တယ်လေအဲ့ဒါကြောင့်မလားခုနက environment အကြောင်းအများကြီးပြောခဲ့တာဟုတ်ကဲ့ အခုလိ <REAL Yeah S 1> ု ah ့ကိုညင်းကြီးတောင်ကြီး channel ပါအချောင်းနေရာတွေကိုနားဆင်ကြည့်ယူပြီးလို့အသေးပင်ခြေစုတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုချိန်နှက်တက်တယ်ဆိုရင်တော့ surprise နဲ့ live လုပ်ပြီးတခြားသူတွေကြည့်ယူနိုင်အောင်ဇန်လယ်မျှဝေပေးပါခြေစုအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လမ်း channel ကြပါဘီ